เออเราอย่างนี้คอมพิวเตอร์ตัวนั้นนี่เนี่ย82องค์หยอดป่ะเนาะ82องค์หยอด DVD เนี่ยซาวด์ปุ๊ชเจ็ดด้วยเราเบบาตาเจ็ดกูยึดถ่ายลงสุดอ่ะกูเล็กชิดป่ะเนาะเล็กชิดคือเนี่ยเราอันนี้โซ่เออนี่ดีเว็บไซต์ยี่สิบนี้ป่ะเนาะ Wordpress Content Management System CMS WordPress CMS อะต้องใช้ไปรอprofessional website ดียี่สิบนี้โอ้เราดีดีวิดีโอเทรนนิ่งมาปะถ่ายเลยป่ะเนาะအဲ့တော့ website ကိုတို့ဒီမှာဒါတော့သူကဒီ website ဆိုပြီးဆိုတော့အင်တာနက်ကတော့နည်းနည်းများသုံးရတော့မှာလေဒါပေမဲ့အခုကျွန်တော်တို့ဒီ poacher ကတော့တို့ဒီဒီ wordpress website မှာ wordpress software ကိုတို့ download ဆွဲထားတယ်အဲ့ server ပေါ့ server video file ကိုလည်း server software ကိုလည်းကျွန်တော်တို့ video query ကိုထည့်ပေးထားတယ်အဲ့ဒီ software လေးကိုကျွန်တော်တို့ကကွန်ပျူတာမှာ install လုပ်မယ် install လုပ်ပြီးတော့ offline အနေနဲ့စိတ်ကြိုက်ကိုယ့်ရဲ့ဒီကွန်ပျူတာလုံးထဲမှာပဲနော်တို့က web server ထိုင်းမယ်အဲ web server အတွက်ဘယ် application ကိုအသုံးပြုထားလဲဆိုတော့ HAMPP ဆိုတဲ့ application ကိုအသုံးပြုထားတယ်အဲ့ဒီ software လဲခွေထဲမှာထည့်ပေးထားပါတယ်အဲသူ့ကိုကျွန်တော်တို့ကအသုံးချပြီးတော့ဒီ web server ထိုင်းထားမယ်ထိုင်းပြီးရင်တော့တို့ကဒီ WordPress website ကနေကူးထားတယ် WordPress CMS package ကိုသူထဲကို copy ကူးထည့်မယ်ပေါ့နော်အဲ့ဒီကနေမှကျွန်တော်တို့ကဒီ HAMPP ကအခုအဓိကတော့ကျွန်တော်တို့ဒီ website ဆွဲတဲ့အခါမှာဝက်ဆိုင်မှာအရေးကြီးဆုံးကနှစ်မျိုးရှိတာပေါ့နော် static website နဲ့ dynamic website တွေနှစ်မျိုးရှိရဲ့အဲ့တော့ static website ကတော့သူကတိတ် information တွေပတ်သက်ပြီးအများကြီးလုံးလို့မရဘူးပေါ့နော် website တွေအသေးသေးကြီးပဲတခုခုတပြက်နာပြီးတပြက်ပြင်နေမယ်ဆိုလဲဆိုတော့ကို website မှာစမနာ web page ဆိုတဲ့တရားတော်ရှိတယ်တရားတော်လုံးလိုက်ပြင်ရမှာနော် user တွေက data ဝင် thread တွေလုပ်မယ်စားတဲ့အဲ့လိုမျိုး dynamic website တွေဖြစ်လာပြီဆိုရင်တို့ကဘာတွေသုံးလာရမလဲဆိုတော့ database တွေသုံးလာရမယ် database ဆိုတာတော်ဒီ MySQL database ပေါ့သူက open source လေးဖြစ်တယ်လေအဲနောက်ပြီးတော့ဒီ content management system ဒီ WordPress ရဲ့ website တခုလုံးကဘာ programming နဲ့ရေးထားလဲဆိုတော့ PHP နဲ့ရေးထားတယ်အကိုကလည်းကိုယ့်ရဲ့ site ရဲ့အစိတ်ပိုင်းတွေကိုလည်း PHP ကိုအသုံးပြုပြီးတော့ပြန်ပြင်ဆင်ရမယ်အဲ့တော့ PHP programming အခြေခံလေးပေါ့နော်ဒီကကျွန်တော်တို့ကဒီ website ကိုကိုယ်ကကွန်ပျူတာနဲ့အကုန်လုံး offline အနေနဲ့ဆွဲပြီးပြီဒါကိုကျွန်တော်တို့ကနံနက်ပေါ်လွှင့်တင်တော့မယ်လွှင့်တော့မယ့်အခါမှာကိုယ့်အနေနဲ့ကိုယ့် website အတွက်နာမည်ရှိနေရမယ်အဲ့ဒါဒီ domain names ပေါ့ domain name ကိုဝယ်ရမယ် domain name ဝယ်ပြီးရင်ကိုယ့်ရဲ့ web file တွေကိုထားဖို့အတွက် web hosting ပေါ့ဖိုင်ထားမယ့်နေရာလေး web hosting ထပ်ဝယ်ရမယ်အဲ့ဒီကုလုံးရှိပြီဆိုရင်တို့ကကိုယ့်ရဲ့ဒီ website file လေးကိုတို့ကချုပ်ပြီးတော့ပေါ့နော်ဝင်ရရ server လေးနဲ့ချုပ်ပြီးတော့ကိုယ့်ရဲ့ server ကိုရောက်အောင်ပို့ရမယ်အဲ့ဒီတော့အသုံးပြုရမယ့် software တွေကကျွန်တော်တို့ filezilla ပေါ့တို့ကတော့ file တွေကိုအလိုတကူအဲ internet ကနေတစင်လိုတကူဖြည့်ပြောင်းလို့ရတဲ့ protocol ကတော့ FTP protocol ပေါ့နော် file transfer protocol FTP protocol FTP protocol ဆိုတာလည်းကျွန်တော်တို့ command အနေနဲ့ပဲရှိရအဲ့တော့တာမန်သုံးပြီးတဲ့ဒီနေ command အနေနဲ့ဆိုရင်ဒါ command အနေနဲ့လေ့ကျင့်အောင်ပါねပေါ့နော် user interface UI လေးနဲ့ဆိုလက်လက်ပါပါနေတယ်တော်လေးအလုပ်လုပ်ရတယ်လည်းမြင်တယ်လေအဲ့ဒီတော့ကျွန်တော်တို့ပါဒီ filezilla application လုပ်ဖို့လိုနေလေတော့ video file အနေနဲ့ကုန်လုံးချိတ်ဆက်ပြီးတော့ server back go client back go ချိတ်ဆက်ပြီးတော့အကုန်ပြတာအဲဒါကျွန်တော်တို့ကဒီခွေလေးနဲ့ဒီစာအုပ်လေးနားထောင်ပြီးသွားရင်လေ့လာပြီးသွားရင် website ကိုကိုယ့်ဘာသာကိုဘယ်လိုပြန်ပြီးတော့ internet ပေါ်တင်မလဲဆိုတာလည်းလေ့လာပြီးသားဖြစ်သွားမှာပေါ့နော်ကိုယ့်ကကျွန်တော်တို့ကအဲဒီမှာ plugin လေးတွေပေါ့အခုလည်းဒါ Facebook ဒီမှာချိတ်ထားတဲ့ plugin လေးပေါ့နော်အဲဒါကိုကျွန်တော်တို့ကဘာလို့ခေါ်တာပေါ့ server လို့ခေါ်တာပေါ့နော်ဒီမှာတခြား website တွေမှာလည်းတွေ့ဦးမှာပါဒီမှာ server လေးဒီမှာဓာတ်ပုံလေးတွေတို့အဲစာလေးတွေတို့ဒါမှ post လေးတွေတို့ပေါ့နော်အဲဒီဓာတ်လေးလည်းလုံးပုံလုံးကြီးအကုန်လုံးပြပြပေးထားပါတယ်အမှန်တော့ content apps ပေါ့နော် content apps ဆိုတာအလွယ်တကူဒီမှာကိုယ့်ရဲ့ website မှာအဲကိုယ်အလွယ်တကူဆက်သွယ်လို့ရအောင်လုပ်လို့ရတဲ့ niche တွေပေါ့နော်အဲ့ဒါတွေလည်းကျွန်တော်တို့ဒီမှာအဲဒီ video file မှာအကုန်လုံးပြထားပဲပေါ့နော်နောက် gallery ဆိုတော့ဒီကိုယ့်ရဲ့ website နဲ့ပတ်သက်တဲ့ဓာတ်ပုံတွေကိုတနေရာတဲ့နဲ့စုစည်းပြီးတော့အဲပြရတယ်ဆိုရင်လုပ်လို့ရတယ်အဲနီးစနစ်လေးတွေပေါ့နော်โอเคအဲ့ဒီတော့ဒီဟို website နဲ့ website တခုနဲ့ပတ်သက်ပြီးတော့ပေါ့နော် website တခုမှာမပါမဖြစ်ပါရမယ် ingress တွေအကုန်လုံးကိုအာဘယ်လိုဆောင်ရွက်ရမယ်ဆိုတာလေးကိုဒီပုချက်ချက်မှာအကုန်လုံးပြည့်စုံရှင်းပြပေးထားတယ်โอเคနော်အဲ့ဒီတော့ဒီကိုလေးပြီးရင်လဲတော့ဒီ website ရေးတဲ့ဟာကတော့ပထမဆုံးထုတ်ခဲ့တဲ့ဟာတွေကတော့တို့က dreamweaver ပါဗောနော် dreamweaver ဆိုတော့ adobe ကနေထုတ်တဲ့ဟာသူကလည်းတော်တော်လေးဒီ web development မှာ story storm ဖြစ်တယ်ဗောနော်ဒါတွေ web development company တွေမှာဆိုရင်လည်း dreamweaver ကိုအထူးကလက်ဆွဲသုံးရတယ်အဲတကယ်ကို professional web developer ဖြစ်မယ်ဆိုရင်ဒီလိုမျိုး ready made cms တွေသုံးတဲ့ယုံလေးနဲ့တော့ professional web developer ဖြစ်မလာနိုင်ဘူးเนา
အဲတကယ်ဖြစ်လာနိုင်အောင်ကိုယ်ကိုယ်တိုင်ကုတ်ဒီနေရေးပြီးတော့ကိုယ်ကိုယ်တိုင် CSS တွေ JavaScript တွေနဲ့ကိုယ်ပိုင်လုပ်နိုင်အောင်အဲ့ဒီအလုပ်တွေရတော့တို့အဓိကဘယ်သူကဘယ် software ရပို့ပြီးအဆင်ပြေတော့ဆိုတော့ drone ပို့ပါအဆင်ပြေပါเนาะပြီးတော့ဒီတော့ web နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီ AI ကိုကျွန်တော်ထုတ်တဲ့ series တွေဆိုတော့ HTML HTML ကတော့ website မှာခြေခံကြတော့မယ် CSS တွေတို့ JavaScript တွေတို့ PHP တို့ ਨੇ အဲဘလောက်လမ်းပြန်နေအောင်ဖြစ်နေပြီ HTML ခြေခံတော့သိထားရမယ်ဟိုဘာတွေကတော့အလားအပါမွန်းမှန်တာပဲတကယ်တမ်း website တစ်ခုလုံးရဲ့ basement အလုပ်လုပ်နေရတော့ HTML နဲ့ပဲလုပ်နေတာ HTML ကိုဖယ်ရှားလို့မရအောင်သူ့ဘာပဲနဲ့မရအောင်သူ့ပုံမှာပဲဟိုဘာတွေက CSS တို့ PHP တို့ကမွန်းမှန်သွားတာပေါ့နော်အဲ့တော့အဲဒီ CSS ကတော့ရေးသားပေးဖို့ကျန်သေးတာပေါ့နော် CSS အကြောင်းကိုပြည့်စုံပို့ချပေးဖို့ကျန်သေးတယ်နောက် JavaScript လည်းပို့ချဖို့ကျန်သေးတယ်အဲထုတ်ပြီးသားတော့ HTML ထုတ်ပြီးသားပြီ drone ပါထုတ်ပြီးသားပြီနောက်တစ်ခုကကျွန်တော်တို့ blogger ပေါ့နော် blogger ဆိုလဲတူကလွယ်တကူလေးနဲ့ပဲကိုယ့်ရဲ့စီးပွားရေးလုပ်ငန်းတော်လောက်အောင်ကိုယ့်ရဲ့ personal brand တော်လောက်အောင်လွယ်တကူဖြန့်ဝေပေးလို့ရတယ်ပေါ့နော်အဲဒီဆိုတော့အခုတချို့ဒီတော့ညီမတချို့ major website တွေစင်တခါဒီ blogger နဲ့ပဲအလုပ်လုပ်နေတုန်းပဲရှိသေးတယ်ပေါ့ဘာပဲပြောသူတို့အောင်မြင်တယ်လို့ပြောရမှာပေါ့နော်ငွေကုန်ကြီးကြတက်တက်တာနဲ့အဓိကကတော့သူကသတင်း website တွေပေါ့ information only တွေကသိအများကြီးမလို့ဘူးလေအများကြီး service မလို့သူက fee တွေတို့ ISS တွေတို့ autumn တွေရရင်သူ့လုပ်ငန်းအလုပ်ဖြစ်ပြီဟဲ့ဆိုတော့အဲ့ဒါတွေကသူ blog တွေနဲ့ပဲလုပ်ထားအဲ့တော့ blogger ရဲ့အကြောင်းတွေကိုလည်းကျွန်တော်ဟိုက create website with blogger ဆိုတဲ့စာအုပ်လေးရှေ့မှာပို့ချလာတယ်ပေါ့နော်ဒါကျွန်တော်ထုတ်ထားတဲ့ list ကိုပြန်ကြည့်လိုက်မယ်ဆိုရင်ကိုသိချင်တဲ့အကြောင်းအရာတွေပါလာမှာပါအဲ့ဒီအပိုင်းလေးကိုရွေးချယ်ပြီးနားထောင်လိုက်ပေါ့အခုအပိုင်းကိုတော့ကျွန်တော်တို့က WordPress အကြောင်းကိုပြည့်စုံဆုံးရှင်းပြထားတယ်WordPress ဘင်းကျွန်တော်ဗာဆက်ပြောမလဲဆိုတော့ကျွန်တော် Joomla ပေါ့เนาะ Joomla ကတော့ WordPress ထက်ကိုပို့ပြီး professional စမ်းနေပေါ့เนาะအဲ Joomla ဘင်းဗာဆက်ပြောမလဲဆိုတော့ Drupal Drupal ကတော့ web portal တွေကိုဆွဲလို့ရတဲ့ထီကိုသူကပို့ပြီးအမြင့်ဆုံးပဲဒါကျွန်တော်တို့က Dreamweaver နောက် HTML CSS JavaScript PHP နောက် MySQL database ဒီ blogger WordPress Joomla Drupal စားတွေဓာတ်တွေတည်သွားရင် web development ကိုကောင်းကောင်းကြီးလုပ်လို့ရတယ်။ဘယ် site ဘလို့ဖြစ်ချင်တော့ကိုဘယ်ရနဲ့လုပ်ရင်ဘလို့အားနဲ့ချက်အသက်ချက်ရှိတယ်ပဲ။ဒါတခုနဲ့တခုရှင်းသုံးကြည့်လာရင်သိလာလိမ့်မယ်ပေါ့နော်။ Okay okay ။ Okay ဆိုရင်ဒီ group line လေးကိုပြီးအောင်နောက်ပြီးတော့ကိုပိုင် website လေးတွေဆွဲပေါ့နော်။ပြီးတော့ကျွန်တော်ကိုလည်းအဲ link လေးပါလေး Facebook ပေါ့နော်။ဒါကျွန်တော် Facebook ပေါ့။ပါပေါ့တော့ Facebook ကနေရှာမယ်ဆိုရင်တော့ဘာပေါ့မှာကိုယ်ပြည့်ဖြောကိုယ်ပြည့်ဖြောကိုဒီပုံလေးနဲ့ကျွန်တော်ပုံနဲ့ပဲတင်ထားတယ်ပေါ့ဒါကတော့ကျွန်တော်ဒီမှာ profile မြင်တော့ကျွန်တော်ရိုင်းဒီကူနာမန်ဒီမှာတစ်စိတ်ကြီးကျွန်တော်ရဲ့ special logo တစ်စိတ်ကြီးဒီမှာပါတယ်ပေါ့နော်အဲ့တော့ဒီကနေလွယ်တကူ link ကနေရှာမယ်ဆိုရင်တော့ https://www.facebook.com/yaindikuna.mn အဲ့တော့ကျွန်တော်ရဲ့ web site page ကတော့ကျွန်တော်ဒီမှာမာ AIND computer ပေါ့နော်အဲ00တော့ live က900တော့ရထားတယ်ပေါ့နော်အဲဒီမှာ968တော့ရထားတယ်အဲကျွန်တော်ရဲ့ website တော့ရဲ့ fan page ကိုလည်းလန့်ပြီးတော့ like လုပ်ပြီးတော့ဒီကနေ့အစ်စ်တင်လာတဲ့ post တွေလည်းဖတ်လို့ရအောင်ပေါ့နော်နောက်နေ့ပညာနဲ့ပတ်သက်တဲ့ခက်ခဲတွေရှိတယ်ဆိုတဲ့ဒီမှာလာပြီးတော့မေးလဲပေါ့နော်အဲပြီးတော့အဲကျွန်တော်ရဲ့ web training တွေကြည့်ပြီးတော့ website တွေဆွဲပြီးတယ်ဆိုလည်းအဲ့ဒီ website တွေမှာဘာတွေ low at တုံးဘာတွေပံ့ပိုးဖို့ low at တုံးဘယ်လိုစဉ်းနှောင်းရှိတုံးဘယ်လိုလုပ်လိုက်ရင်ကောင်းမလဲအရောင်ရွေးချယ်မှုတွေပေါ့နော် color theory တွေနောက် design theory တွေ composition တွေအဲစတဲ့အကြံဉာဏ်တွေလည်းမေးလို့ရအောင်ဒီမှာလာပြီးတော့လာချိတ်ထားတယ်ပေါ့နော် okay